မင်္ဂလာပါရှင်2024ခုနှစ်ဧပြီလ28ရက်နေ့အတွက်မူလဝတ္တနဲ့ဇလဗေဒသတင်းများကိုနေပြီးတော့မူလဝတ္တနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့နေ့ပူချိန်အခြေအနေများကတော့စကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်5ဒီဂရီဆယ်စီယပ်ရှင်းပြည်နယ်အရာရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးနေပြီးတော့ကယားပြည်နယ်ရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်အထိနဲ့ကချင်ပြည်နယ်ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာဧပြီလရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆယ်စီယပ်ပိုခဲ့ပါတယ်2024ခုနှစ်ဧပြီလ28ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့မြို့လိုက်ထူးခြားတဲ့နေ့ပူချိန်များကတော့ချောင်းမြို့မှာ 49.2 ဒီဂရီဆယ်စီယပ်မင်းဘူးမြို့မှာ 45.6 ဒီဂရီဆယ်စီယပ်မကွေးမြို့နဲ့အောင်လယ်မြို့တို့မှာ 45.3 ဒီဂရီဆယ်စီယပ်စီမြင်းမှုမြို့နဲ့ညာဦးမြို့တို့မှာ 45 ဒီဂရီဆယ်စီယပ်စီတောင်တွင်းကြီးမြို့မှာ 44.6 ဒီဂရီဆယ်စီယပ်တကြက်ဦးလေးချောင်းမိုးလေဝသမှာ 44.3 ဒီဂရီဆယ်စီယပ်မြင်းကျယ်မြို့မှာ44.2 ဒီဂရီဆယ်စီယပ်နဲ့စင်ဖြူကျွန်းမြို့မှာ 43.6 ဒီဂရီဆယ်စီယပ်တို့ဖြစ်ကြပါတယ်။ AP လရဲ့အမြင့်ဆုံးပူချိန်စံချိန်သစ်အနေနဲ့ကတော့2024ခုနှစ် AP လ28ရက်နေ့ညနေ 3:00 ခွဲအချိန်တိုက်ထွာချက်အရအောင်လယ်မြို့မှာ 45.3 ဒီဂရီဆယ်စီယပ်113.5 ဒီဂရီဖာရန်ဟိုက်ဖြစ်ပြီးရခိုင်စံချိန်ဟောင်းမှာ44.9 ဒီဂရီဆယ်စီယပ်112.5 ဒီဂရီဖာရန်ဟိုက်ဖြစ်က2016ခုနှစ်ဧပြီလ28ရက်နေ့ကတိုင်းထွာရရှိခဲ့ပါတယ်။မှတ်သားဖွယ်ရာမွေးအချိန်များမှာမချမ်းမောမြို့မှာ 3.16 လက်မနဲ့ဦးတာဝန်မြို့မှာ 3.11 လက်မတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေ့လည်းတနားခွဲအချိန်မွေးလေဝသကြိုရူမှာဖဲ့ဝင်ရရှိတဲ့ပုံရံကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာတင်းတင်းတင်းဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ပင်ကလာပင်လယ်တို့မှာတိမ်ထဲငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတိမ်ထင်းထင်းမှာဒိတ်ထူထက်နေပြီးကျန်ဒေသတွေမှာတိမ်ထဲငယ်မှာတိမ်ထင်းထင်းဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရံမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရရွံ့နေနေပါတယ်။အခုဆက်လက်ပြီးပင်ကလာပင်လယ်အခြေအနေများကိုတင်ပြပါမယ်ရှင်။ပင်ကလာပင်လယ်အခြေအနေကတော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အတောင်ပိုင်းတို့မှာတိမ်ထင်းထင်းဖြစ်ထွန်းနေပြီးကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်တို့မှာတိမ်ထဲငယ်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလှိုင်းထဲငယ်မှာလှိုင်းထင်းထင်းရှိပါမယ်။လှိုင်းမြင်မှာမြမကဲရွေတခြားနယ်ကဲလွန်ပင်လယ်ပြင်တို့မှာ၄ပေမှာ9ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်မနက်ထီခမဲချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာချက်ချင်းနဲ့စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ဆုံရွာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြီးတော့အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်ထင်းထင်းဖြစ်ထွန်းပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မျိုးကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
บีโรเนี่ยนี่จะว่าอะไรมันแอบพี่มันแอบที่มูลิวตาเชนีขมันจะมาเต้นเต้นเต้นพี่ตัวมาไหมอันนี้จะเอาบูเจมาเลสันเนี่ยดีกรีเซลเซียสเตย่าชีดีกรีฟาเรนไฮน์เนี่ยอันนี้จะเอาบูเจมาเนสันโกดีกรีเซลเซียสชิสันเลดีกรีฟาเรนไฮน์ชินายมาเลยยังงงอยู่เนี่ยนี่จะว่าอะไรมันแอบพี่มันแอบที่มูลิวตาเชนีขมันจะมาเลยเต้นเต้นเต้นพี่ตัวมาไหมอันนี้จะเอาบูเจมาเลสันดีกรีเซลเซียสเตย่าเลดีกรีฟาเรนไฮน์เนี่ยอันนี้จะเอาบูเจมาน่าเสียชอบดีกรีเซลเซียสคนน่าเสียกูดีกรีฟาเรนไฮน์ชินายมาเลยแมนเดลีมิโอเน่อันนี้จะว่าอะไรมันแอบพี่มันแอบที่มูลิวตาเชนีขมันจะมาเลยเต้นเต้นเต้นพี่ตัวมาไหมอันนี้จะเอาบูเจมาเลสันห้าดีกรีเซลเซียสเตย่าจะเสียตรงดีกรีฟาเรนไฮน์เนี่ยอันนี้จะเอาบูเจมาตรงเสียดีกรีเซลเซียสชิสเซชอบดีกรีฟาเรนไฮน์ชินายมาเลยนาวนี้ไอ้ด้วยขมันจะมีอันนี้เนี่ยก็รู้ก็เช่นบีเน่สกันนาดีตาจีแทบไปเช่นบีเน่แมนเดลีดานดีตาจีเช่นบีเน่เอไอร์ดานดีตาจีเชียงกงดานดีตาจีปะกูดานดีตาจีกียาบีเน่กียาบีเน่มูบีเน่เน่แต่เนี่ยได้ดานดีตาจีรู้มาเนี่ยกว่าจะมาเนี่ยเจเจมูที่ส่งยานายมาเน่นั่นเท่านั้นสักเล็กน้อยเมล่าจวนที่ปอลานายเน่เอ็นิโยเชนิดเน่อีกวันนี้ชีอาปูวันเป็นสเปตโมริอาเป็นเลยยิ่งเนี่ยเบียบูเจเน่ดีรู้พิเศษยามาอาเนี่ยไงชีเอ็นนิโยชินีมาชินีบาร์เลยนั่งไงเด็กอ่ะมูลิวตาทานามยาเย่ติชาปูเซฟิวมอเรียขมันเจเอียเมล่าจวนอาเนี่ยไงชีเอ็นนิโยชินีมาปงแมนที่จะเนื้อตัวเปลี่ยนแล้วชินายเนลูขมันยาบาร์เลยเอ็นนิโยพิเศษอ่ะเป็นสเปตมูริยามาพิบอเรพิเศษพิโดเลยอาสัวเอ็นนิโยพิเศษจ้ะอาจูตยามูมาญี่ปุ่นยาอาพิมูยาตัวมูมันจินเนื้อปูเจมยาเมียมาจินมองไหนพี่บอกมุมยามุมมันจริงมุกังยิ่งชัดเจนสาเรอส่วนยามุลิวตาพี่เสมยาพี่บอกไหนมาเลยตัวพี่บายุมีมีรถแต่สายการดำยาไรจูดินพี่เสนายาบายุอธิบายบาร์เลยอันนี้ยูพี่บอกมุเนี่ยเป็นแต่เจอเชนียาอาเชนเนอร์ยินีสั่นเลทุบยาบิดตัวมาพี่บาร์เลยอากูติมยาเกล้ากันรู้ที่กันเนี่ยมุลันทนายเชนทุบยาเนี่ยมุลิวตาเนี่ยสั่นลาบิดาเดทิมยาเวพี่บาร์เลยกูเซนเนี่ยพี่อาจจะมาฉันน่าจะว่าจริง